ဒီနေ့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 
ญาติโยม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 ญาติโย
ဒီနေ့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 
ဒီနေ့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 ဒ
ပြောလင်းတောင်းတာတော့လောကီစုပေါင်းတို့သည်တဏိတေချာတုတ်တက်ပြေဆုံးရရှိကြကုန်သည်ဖြစ်၍ရရှိဖြစ်ပေါ်လာသောလောကီစီးပွားများကိုအခြေခံထားကြကုန်သည်လျှင်သောကုတ္တရာချမ်းသာခြင်းသောဒါနကောင်းမှုကုသိုလ်သီလကောင်းမှုကုသိုလ်ဘာဝနာကောင်းမှုကုသိုလ်တို့ကိုကျဉ်းကျဉ်းမာမာချမ်းချမ်းသာသာပြည့်ပြည့်စုံစုံနှောင့်ဖွဲ့ကင်းကင်းဖြင့်ပြုလုပ်နိုင်ကြ၍ ສົມບວາປິສິມານະດຸກຂະບ້ອງດຸກຄິນໄວຍານິບານຊັ້ນດາໂກລຽນແມນສວາຍັດຫມောက်ປິຫນາຍດໍຕຸລໍກ້ອງຍາຜິດຈະບາຊີອະລົກໄລສູອຊິນພະຍາທີ່ດໍຍາທີ່ພະຍາເດຍາທີ່ຕັງກາອາພິດຕົງບາອະສົງ ငါးပါးသီလကိုငါးပါးသီလတဏှီတညောတိတဘောင်းတစုတိခံယူသောနည်းဖြင့်ယုတ်တိစွာခံယူပါ၏ရှင်သုံးပါ၏ရှင်မြတ်ဗျာဤသီလကုသိုလ်သည်ဒုက္ခခတ်သိချုပ်ငြိမ်းရာ နိဗ္ဗာန်ချမ်းသာတို့ရကြောင်းရောက်ကြောင်းဖောက်ပတ်ကုသိုလ်ဖြစ်ပါစေဖျားအပမဒေနသမ္ပါဒေသာတရားမောကေမှာပရိတရားရင်ကျွတ်ပါပြီနော်ပရိတရားရင်တော့ဘုံမောကပါတရားနေဆိုတော့ မေဃမဏိတဲ့ချေဘုံဘုံတယ်ဒီဘုံနဲ့ပြေးလိုက်ရပြီးတာမှတ်ပြီအဲအဲတော့အေးစီစီမပြောနိုင်ဘူးအခုပြောချင်တာကအခုယုံမွားပြင်ပြေးတရားကခန္ဓာတုတ်ပြေးတရားအထမယုံပြင်ခန္ဓာတုတ်ပြေးတရားရဲ့နေပဲကပိတ္တာဘာဝနာဝါဒာ သူကပါဠိကိုမြန်မာပြန်ရင်လူရင်းအချက်ကတလောကလုံးမှာရှိတဲ့ဒိဋ္ဌာန်တွေလူနဲ့မြန်မာတတ်တော်တွေကိုခွဲလိုက်ရင်ခြေလေးချောင်းရှိတဲ့ခွေးလို့နွားလို့ဒိဋ္ဌာန်မျိုးတွေလည်းရှိတယ်ခြေနှစ်ချောင်းရှိတဲ့လူလို့တတ်တော်မျိုးတွေလည်းရှိတယ်ဟုတ်လားခြေများစွာရှိတဲ့
ကိုယ်နေရင်တတ္တဝါတွေလည်းရှိရှိတော့လုံးဝမပါနဲ့တတ္တဝါတွေလည်းရှိလေမျိုးလေးသာရှိခန္ဓာတို့ရဲ့နေဘက်ကအဲ့ဒီခြေလေးကြောင်းခြေနှစ်ချောင်းခြေများစွာခြေလုံးဝမပါနဲ့တတ္တဝါအလုံးရဲ့အပေါ်မှာအလုံးအကြံကြပါစေကျန်တဲ့ဘဝဆင်းရဲပင်မတဲ့ဘဝကလွတ်ကင်းပြီးတော့ ยินญาณเนี่ยบอกว่าท่านนี่ได้บอกว่าญาณญาณပါစေလို့สุปีราเนี่ยอุดรุเป็นเมตตาปีราเนี่ยอุดรุเป็นไอ้โลเมตตาปีราเนี่ยดีแท้มาพระยานนาก็สับไปแล้วแล้วส่วนในตมะเทวะนัตติถ้าออกไปส่วนในเทศน์ส่วนในเทศน์မျိုးสออกုံลงปาตัวได้ตัวเจ้าอุปมาสุว่าพระญาณกุรมเนี่ยจี้จ้ํามาပါสิญาณญาณนี่จ้ํามาပါสิทีโลชุ่นนี่มั้ยอาสาผู้ดีเมฆ ခုနပြောသောခြေနှစ်ချောင်းရှိတဲ့လူတို့ပုဂ္ဂိုလ်တွေဟုတ်လားခြေများစွာရှိတဲ့ပုဂ္ဂိုလ်တွေခြေလေးချောင်းရှိတဲ့ပုဂ္ဂိုလ်တွေခြေလုံးဝမပါတဲ့ပုဂ္ဂိုလ်တွေအလုံးပြန်ရင်ကွာကိုရောစင်ရောချမ်းမှချမ်းသာကြပါစေဆိုရင်သူများကလည်းမေတ္တာပို့ရအောင်ကိုကိုကိုလည်းအဲ့ထဲမှာပါပါဟုတ်လားအဲတော့ခန္ဓာတို့ပြည်ရနိုင်အောင်ငါရဲ့ဘွေးနေမှာခုနကပြောသလို ရှင်တော်မြတ်ဘုရားနဲ့ယန္တာရီအမှုရှိတဲ့ခြေနှစ်ချောင်းရှိတဲ့တတ္တဝါအလုံးကိုလည်းမေတ္တာပို့လိုက်ပြီးငါကောသာအာနေလူတန်ကတော့ရှင်ရနေကခန္ဓာတို့ပြည်တရားယူပါပြီးတော့မေတ္တာပို့လိုက်ပြီးရှင်နေချောင်းရှိတဲ့ခွေးတွေနွားတွေစရတဲ့ဒိဋ္ဌာမျိုးတွေလို့ဒိဋ္ဌာတွေကိုလည်းမေတ္တာပို့လိုက်ပြီးရှင်များစွာရှိတဲ့ကိုယ်နေရင်တဲ့တတ္တဝါတွေကိုလည်းမေတ္တာပို့လိုက်ပြီးခြေတော့လုံးဝမပါတဲ့တတ
Abhamano Bodho Abhamano Dhammo Abhamano Dhammo Abhamana Ondani Tridhapani Ahiwaisika Tadapani Ouna Nabi Drabhu Modika Kadami Raka Kadami Pridham Padikamandu Buddhani Tohan Namo Bhagavato Namo Dadana Namadam Bhutanam Tandari Tandrandana Tavadukha Vinadani Tadadami Sabhuzengi Maradina Pamadani Pose Dwayi Simi Tadadi Pava Mudagodama Azadi Masrabhyadi Amadani Vyankata Iwamadi Kunubhidam Nika Gunadigham Odrinsa Imamadam Pusengensa Panamahi Pusengo Dari Dhingado Dhamana Visyodata Vidiyam Vidipasadi Pusenga Satatabari Amadubhika Pusenga Tadidhi Dabhadadina Munina Samadagata Bhavita Bhutikata Sāvadāṇḍi viññāya nibbānāya sa bodhiyā Idina tisāvusena tutiti hodu tapadā Ika dhamedhamena dho mokalāne sa gadabhāṁ Hidāne dhokite tisvā pusyake tadā tithayi Tisādā vinnāti tavā roga mausen tutikhane Idina tisāvusena tutiti hodu tapadā Igada dhamma raza bhi kilinye nabhi pilito Saundati natan yewa bhana pitwa natadaram Tamo ditwa na avada dhamma uthadi thanato Idina tisao zena tuti deho tu tapata Pahina tisa avada dina nabhi pahitinam Bhagada gileta wa bhada nubhadi thamadam Irina tisao zena tuti deho tu tapata Idibito bhagavaran dhamadam bodho Vaisa sarana sambhano dhugato loka vidhu Nautaro purita dhamadharati Tata deva manautana bodho bhagava Bhagato bhagavata dhammo Tandetiko akaliko Ibadiko obadiko Pisadam viditabho vinyuhi Bhavati bhano bhagavato dhavakatthango Uzopati bhano bhagavato dhavakatthango Yayapati bhano bhagavato dhavakatthango Pamisaipati bhano bhagavato dhavakatthango Yadidhan sadari purita yuga niyata purita bhukala Ita bhagavato dhavakatthango Auniyo bhauniyo Takiniyo islikraniyo Anodaram punyakitam lokatam Iyam bodhantrandana dhamantan kinsa bhikho Yangwa sambhidatam wa lomhanto nahitati Yadoni medham wa mingalinsa Yosamanabodhakunatatato Mabhagho dhutubina akantam Bodhanubhavena vinatamintu Yadoni medham wa mingalinsa Yosamanabho dhakunatatato Bhavagho dhutubina akantam Dhammanubhavena vinatamintu Yadoni medham wa mingalinsa Yosamanabho dhakunatatato Bhavagho dhutubina akantam Sangha Nubha Vina Vina Dhammintu Vadu Dhabha Mingala Rakhandu Dhabha Divada Dhabha Bodha Nubha Vina Dhra Dukhi Vondute Vadu Dhabha Mingala Rakhandu Dhabha Divada Dhabha Dhamma Nubha Vina Dhra Dukhi Vondute Vadu Dhabha Mingala Rakhandu Dhabha Divada Dhabha Dhanga Nubha Vena Dhradukhi Mondhuti
Oda baridam arau jadhaya orakadu. Oda baridam anaraya vidodanathaya orakadu. Oda baridam dukadhaya orakadu. Oda baridam bhyasyanguramya sri nodo dvayi hoja ado. Pia bau ya bau anaria bau magau hudam ya doma miran kagwe sao shau pidi pshive. Luna vyama tadawa bau doi chichen mida garu nane sao shau go yasi pshipo si naindo. Yako yubwa buzwa to khanda do pridiya tithana pusin do pridiya tithana. Phaya guno, diya guno, tanga guno miyane, andre kin gada asubi gada do miya bando di. Odo magam pradiya didana romya goyo yo jiji yo yo di di ne nagam bada yu diya guno. Yini vini lushimido ma isana miyane nindagwa alono bidasu abao. Alono dhamma sviro miyuro bukwa bao tindro gondo a. Arauja thaya guza chaupya na yoga kinsen kwa yvi. Miram jama vyo shvene vidazu bhava ku yaja yali au. Anaraya vidho dana thaya. Magauno jose jone magauno kanjama. Magauno dada magauno samvya sobya labya hudamya dhone. Duro Vyoso Dhamma Jago Dho Mane Dhamwe Andare Myo Myo Dhamma Miran Cho Lwa Lumyao Jaya Liao Dukha Thaya Lurai Jiva Chandanya Yue Taundaya Ya Adab Jilayam Sishwen Lao Laya Amiran Chandab Yoshwen Bidazu Bhavago Paisan Jaya Liao Rakhandu nini nyanya chenai karai kausa madwe sao shakto muvazi dati. Adam lalau ki chiji. Adam lalau ki nijane. Nilo yamala. Yang saya ni jenah lah, dulu ni jenah. Tak, mama ni. Itu ni masuk. Itu biasanya dan kita suni buah. Cenya mama ni, cenya tata ni. Ni kau ingat tak? Di jenah ni. Tak, apa yang mau. Pemuh apa ni? Pemuh ni jenah ni. Yang ni luar biasa ni jenah. Nijena apie mokhu le. Toto. Shiga midasu le chilaya lewe. Nijena mula nijena lo bhen pabjom. Nijena. Nidwaya le poko le shikyat lo. Manidwaya le poko le mishimula. Nijena. Nijena mwile ma pomoha. Namate pyo jena ka. Timidazuri, Pujoshinshwene, Tudabhizone Bohaline, Tanyamma Chanyandana, Jari Ndikine Swen. Nilo Yao, Juzalo De Yare. Juzamu Mbashiro Manilayana Neshi. Emma Pabyojane Swen. Upi Watna Li Wati Na. Tiba di kada Bali ini nanti yang hoda dan sekali terkunci. Om Palu Bali juga jalan esen. Pemom biogen esekam buku, piamin esekasa biogen. Yodo duku, kala bisoye. Kansi udu hara, cangbian tiba nyinyono, yodo duku piada. Yodo duku biasi dua bisoye, kansi udu hara. Jom dia tuku cuyan orang tu, jadi tu. Kangkung tu orang, si jom tu orang, udu jom tu orang, hara jom tu orang, tuku ni jadi tu.
เออโตก็ไอ้จองเตียะนี่แหละပြောနေတာများပြီးတော့အဲ့ဒီအကြောင်းတရားကိုတည့်တည့်ဟောရင်တယောက်တည့်အတွက်ဟောသလိုဖြစ်တယ်ကိုပြောနေတာကကိုယ်တိုင်လည်းအသက်ရှင်ဝင်ရအောင်ကိုမိသားစုလည်းအသက်ရှင်ဝင်ရအောင်အသက်ရှင်တဲ့နေရာမှာလည်းပြောပြောရှင်ရှင်နဲ့အသက်ရှင်ဝင်ရအောင်စကားဒီဘဝမှာအသက်ရှင်ဝင်ရပြီးတော့ဒီမိသားစုတွေတည့်တည့်ဟောချစ်ချစ်ငယ်ငယ်နေသွားတယ်လို့ဒိဗ္ဗမယဒီဟုမင်းတို့တန်တရာလေ
ni la lo me yo ba byo mi chin na bi ho la ti chu chao le to bi dat da ba me che yo ho la ti chu chao le twi chin ni bo wa dai to byo lo da di bo wa ma le atat shi na kin chan ma chin ne pi so bo pyo shwin ne mi da so bo wa go ya bo ba mi ma pi ti lo ni ba mi yauk tin ne bo wa tan da ma atu so atu twi lo ကိုယ်လုံးလုံးနေပါရောက်ကြောင်းပါရမီကောင်းတွေကိုအတူဖြည့်ခွင့်ရဖို့ဆိုရင်မိသားစုအားလုံးရဲ့သူညီရမယ့်နံပါတ်တဲ့ချက်ဒီသမတတ္တာတတ္တာဆိုတာကျမတို့ပြန်ရင်ပါတယ်တတ္တာကိုကျမပြန်ရင်အေးပြောပါတို့မိသားစုပဲတတ္တာဒီဟာလိုက်တာခေါ်ခေါ်လို့လမ်းတော့တတ္တာဆိုတော့ ตถาเนี่ยตะชาสีมาเนี่ยตัตตะสระบาลีสารพ่อยินุเปียนตาเยหุบกะดาภิเนี่ยดาวเชนเนี่ยเส้นตาတော့อปังกะตัตตาโหลผัดมาปานพ่อยินันเนี่ยเปียวတော့ตัตตาบ่ตุตันเนี่ยเปียวတော့ตัตตาเสยอดุรุเว้ยเปียวจินน่ะอะหมดตัตตาဆိုတဲ့ဒါပဲตถาဆိုတာပဲအဲ့ဒါလေးကိုမြန်မာပြန်လိုက်ယုံကြည်မှုမြန်မာလိုပြန်ယုံကြည်မှု ဘိုးလိုပြန်တော့အများကြီးပေါ့ဖေးသရှင်ပဲဘီလီးဖြစ်တယ်အဲ့ဒါမှအမြင့်ဆုံးကတော့ကွန်ဖီဒန့်ပေါ့ကိုယ်ကိုယုံကြည်မှုအဲ့ဒါပြောချင်တာကကိုယ်နဲ့အသက်ရှင်နေခြင်းကျမ်းမာခြင်းနဲ့ပြည့်စုံခြင်းနဲ့ကိုတယောက်လည်းကျမ်းမာချမ်းသာပြည့်စုံနေလို့တရားရောက်ဖောက်ပြန်သွားတယ်မပြောအောင်စိတ်တည်ညစ်ပြီးကိုလုံးပါပါအဲ့တော့မိသားစုအားလုံးအဲ့ဒီအဆုကိုအတူတူရဖို့ဆိုရင်နံပါတ်1တမိသားစုတို့မှ
ဖျားကိုယုံကြည်ရမယ်တရားကိုယုံကြည်ရမယ်သံဃာကိုယုံကြည်ရမယ်အရေးကြီးတော့ကတော့ငါပြုတဲ့ကံနေရာကောင်းတဲ့ကုသိုလ်ကံနေဆိုရင်အဲ့ဒီကောင်းတဲ့ကုသိုလ်ကံနေရာဒီဘဝနဲ့ဘဝတန်တာငါ့ကိုကောင်းကျိုးတွေပြန်ရမယ်တသက်နာခင်ကျမ်းမာချမ်းသာပြည့်စုံခြင်းပြည့်စုံခြင်းဆိုရယ်ဆိုရင်ငါမဟုတ်ချရမယ်ဆိုတာကုသိုလ်ကံကိုယုံကြည်ရတယ်။ကံကပြည့်လာမယ်ကောင်းကျိုးကိုယုံကြည်ရတယ်။ဒ
ကျွန်တော်ရှင်တခုလုံးတော့အရန်ကောင်းပါ
อุตตารยุจีลาเนี่ยอภิเมผู้บ้าเนี่ยท่านเจ้าเรียนดีတော့อะหลุหลุหลุตัวมาไอ้มาตริธาเมตุติยะตุญญะเมเฉกมาเลยตมะตีลาเนี่ยนะตมะเนี่ยกังกังอยู่แล้วชุบฉีเลยตมะตีลาโกจิตีลาจ้ะတော့เตี้ยวเนี่ยจะไม่ตุญญีรู้สวยอะอะตัตตุจองขึ้นมาสิเสียจองโกเสียจองตัตตุจองอะล่ะ เมโนปุตติดาบ่ฉันตาเนี่ยโลกะเนี่ยมาบาตาเตียะเนี่ยตีจีโลพระเจ้าก็เนี่ยไม่เป็ดเลยรู้เห็นใช่มั้ยพระเจ้าก็ตะละนี่โลตะข้อไม่เอาเป็นเนี่ยจ้างเนี่ยเอาช่องเพชรเนี่ยอายเนี่ยแล้วบาเลยเพียงเตียะตังก็รู้ไม่ยุ่งจีล่ะบ่ว่าบาตายุ่งจีดาบ่ต้องมั้ยยุ่งจีดาเป็ดสิเดยุ่งจีได้ไอ้พระเจ้าเนี่ยอสงมากูเจ็ดตีลาจ้ะบ่ไล่นาเลยกูเจ็ดตีลาดิเมียๆเป็ดสีนาเลยบ่ต้องฉันตาเนี่ยบวชผิดๆไอ้น้อง
ဒီဟာကြီးမမြဲဘူးရတာလေယုတ်တရားကြီးမမြဲဘူးဆိုတာသိလာရင်သူများမျက်နာမပြောနဲ့ကိုယ့်မျက်နာကိုယ်တော့မှန်နေကြည့်ပြီးလို့ရှိရင်အိုးသူ့ပါဘူးဆိုတာဖြစ်လာအဲ့ညာပညာရဖို့နေရနေဝေးအဲ့ဒါနေရနေဝေးတယ်တို့မာစီတမန်ကိုရေးတိုင်းရေးတိုင်းဟာတို့ဖို့တမိုင်းနဲ့ဖြောက်လို့မရတယ်လို့
ကိုရှေ့မှာနဲ့တမိုင်းကြောင့်ကကိုဖိုးတွေဖွားတွေအကုန်လုံးကတကယ်ကိုဝိပဿနာရှိတာမှာဝိပဿနာနဲ့နေဝိပဿနာသမားတွေကိုလှူဒါန်းလာခဲ့တဲ့အတွက်နည်းရနဲ့မဝေးစေနဲ့ရှုံနိုင်မှတ်နိုင်တဲ့အခြေအနေမပြီးနိုင်အောင်ဆင်ခြင်နိုင်တဲ့စိတ်ကလေးဝေးရန်ကောင်းဘုရားဆင်ခြင်တဲ့အကျိုးတရားတွေတမထဝိပဿနာကုန်တော့ပွားရင်ဘယ်လိုအကျိုးတရားတွေဝိပဿနာရှုံရင်ဘယ်လိုအကျိုးတရားတွေဆိုတော့ဟောက
ပါပံဖြစ်တယ်လို့သာဆောင်းတယ်။အဲ့ပြောလို့တာကနေအောင်လုံးဒီပါဠိတန်ရိုက်တိုင်းယင်းဤဆုံးအရေးကြီးဆုံးတရားဓမ္မတွေကမွေးဖွားလာတဲ့ဒါတွေတမိတွေမြည်တဲ့ရှင်တဲ့အတွက်ရှုနိုင်မှန်နိုင်တဲ့အခြေအနေမပင်းနိုင်ရင်တော့ဆင်းရဲနိုင်တဲ့အတ္တိတရားလေးနဲ့ဟုတ်လားမိမိမှာဝိပဿနာပညာလေးတော့ရှိပါစေ။နေကတုကအနတ္တောပြိနိုင်တဲ့ တိထားနေတတိစိတ်နေတော့ရှိပါစေအဲ့ဒါဆိုလို့ရှိရင်သမပညာနဲ့တူညီလာမယ်နေစုံအဲ့သမပညာလို့ခေါ်တဲ့ပညာတူလာရင်စွတ်စွတ်ပြောတဲ့တရားလူပေါ်မှာအထင်ကြီးတဲ့စိတ်တွေတူများကိုလှတဲ့ထင်တဲ့စိတ်တွေအများကြီးရောကြပါမယ်တူများကိုအထင်ကြီးတဲ့စိတ်တူများကိုလှတယ်လို့ထင်တဲ့စိတ်ကပဲကိုယ်စိတ်ကိုပျက်စီးစေတာပဲဟုတ်လားအဲ့တော့တူများကိုကြည့်မယ်ဆိုတာကိုယ့်ကိုယ်ကိုကြည့်ရင်လည်းအော်ငါတကယ်ကြီးအ
ยังไม่หมดดีเนี่ยยังเป็นอย่างนั้นเนี่ยตุนีได้ไปก็กลองพิจารณาอะไรฮะแต่เจ้าแต่เสียนาเกงยังมาเจียนพิจารณาสุดท้ายอยู่ในพิจารณาเนี่ยนั่นแปลว่าเดี๋ยวเสียนพิจารณาเสียนเช่นยังไม่มีเนี่ยที่มีด้านสุดที่ตัวพิจารณาบอกว่ายังเนี่ยบอกว่าอยากเจียนเนี่ยสวยกูเลยแต่เสียเนี่ยตัวเลยแต่เสียบอกดูเลย กูเลยได้เสียบกูได้ทำมีเนี่ยจะมาได้เสียบดูเลยสนิมเนี่ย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 ได้เสียจะมาบอกดูเลยถ้าเจ้าเที่ยวเที่ยวด้วยความเมตตาแต่เองลงเดี๋ยวเชื่อจะมาฉันได้พิจารณาว่าอย่าบอกสวยวันนี้เชื่อมีด้านอารมณ์ยอไหนไหนมาก็ยุ่งยิ่งหมดแต่เดียร์ตุยามะกูเชื่อตีนาตุยามะปีกันตุลาสุนเจเดสิตะตุยามะ เจ้านั่นเดียร์เอ๋มันยังยิ่งกูมันยังยิ่งเสียงยันในเนี่ยเสียงยันเนี่ยเนี่ยมันตีลอยยาเลยวิบัตินานเนี่ยที่ยันยันยาดีเนี่ยตุยามะอะไรสักอย่างค่อยจะนั่งคุยไปดูคุยอะไรอะไรสักอย่างนะอะไรแต่เกิดตุยด้วยแต่เกิดดัชชีเลยดัชชีตัวนักเก็ตเนี่ยเพื่อเชื่อชื่อมีเรื่องมีด้านสุขวิญญาณอะไร แต่ยังดีเนี่ยสับปีละวันนี้เช่นอะไรมาบิดาดานเนี่ยบิดาดูอาลูสุยมือเรียอาลูเจ้าเนี่ยเดียวแต่ถ้าตีนด่าสากะเกียร์ปั้มบุ๋มตุนีบิดาตุนีเนี่ยที่เดียร์ลีเจโก้ไปไปเนี่ยยาชีวีแต่ยาจะเดาตัวเด็กที่สมัยปวะเพื่อเชื่อเงี้ยเนี่ยบิดาจะปวะก็ไปใช่บิดาไปไปเชื่อ อาตนาเยตุเตปิสสุมุโลกายะกองโยฉันตาญาโกอายะปายะปิปิสสงสงเอโบไหนเนี่ยดูเราว่าเนี่ยที่จะมาสิลุสุดดอยเนี่ยเนี่ยอาติมาภีอารมณ์